ဒီနေ့နေ့လေဆက်နှစ်နှစ်လောက်ကမန္တလေးတိုင်းချမ်းရည်သာသံမြို့နယ်ဈေးချိုတော်ဆက်ဆက်လေးလမ်းမှာဘုံပေါက်ကွယ်မှုတစ်ခုဖြစ်ပွားခဲ့ပါတယ်ခုလိုပေါက်ကွယ်ရမှာမမျက်မှောက်ပလာဇာနဲ့မျက်နှာချင်းဆိုင်မှာရှိတဲ့ဈေးချိုဟိုတယ်ရှိမှာရထားတဲ့ကားစီးကနေပေါက်ကွယ်ခဲ့တာဖြစ်ပါတယ် ပောက်ခွေရပြင်းထန်တာကြောင့်ဈေးချိုဟိုတယ်ကဘွန်နန်းနဲ့ရောက်တန်ရရခဲ့တယ်လို့နီးနောက်ပောက်ဝင်းကျင်ကအဆောက်အဦတွေမှန်ချွတ်လဲကွဲသွားခဲ့ပါတယ်။၆တက်ဒီမန်နေကွဲတယ်ဒီဘက်မှာဈေးရုပ်တိုက်တန်းကြီးကအရှိတ်ဘက်တန်းမှာဈေးရုပ်တိုက်တန်းကြီးလေးတက်ကမှန်နေပုံကွဲတယ်။တိုက်မှုတွေလည်းအကုန်ပြည့်သွားအဲကားတော့မြေယူအောင်ပုံကြပါတော့။ဒီပောက်ခွေမှုမှာပောက်ခွေရပြင်းထန်စေတဲ့ဓာတ
ကျွန်တော်မင်းထွန်းတည်တည်ပြပို့ခဲ့တာပါ